အပေါ်ဆုံးစာတောင်းอ่ะစိတ်ကောင်းရှိဖို့ပထမအားတဲ့เนาะဒါလေးဒီဟာလေးကိုကျွန်တော်စာသားလေးကျွန်တော်လုပ်ငန်းထဲမှာချိန်တာလေစိတ်ကောင်းရှိဖို့ပထမအားတဲ့ဒီတဲ့ပုံလေးကိုနောက်ကြကျွန်တော်တင်ပေးမယ်ဒါလေးပြောချင်တော့เนาะဒါနာကိုအကြီးကျယ်လုပ်နိုင်အောင်ဒီစာသားလေးကောင်းတယ်เนาะဒါနာကိုအကြီးကျယ်လုပ်နိုင်အောင်တိလအပြတ်ခံ၍မိတိနီးနဲ့မြစီးပွားမရှာထိုက်ဟုမှတ်ပါတဲ့ခင်ဗျားတို့ဒီစာသားလေးကိုယူသွားသမှဒါကောင်းတော့ဒါနာကိုအကြီးကျယ်လုပ်နိုင်အောင်တိလအပြတ်ခံ၍မိတိနီးနဲ့မြစီးပွားမရှာထိုက်ဟုမှတ်ပါတဲ့ဒေါက်တာဟောပါဟုဒေါက်တာဒီဟိုဒေါက်တာဆွဲနေတယ်ရေးတယ်ခင်ဗျားတို့လည်းဒီဒေါက်တာကြီးလာလာမှန်းတယ်ဘာမှမသိဘူးကျော်ကြီး MDY ကျောင်းနေစောက်တဲ့ယဟန်နေခံတယ်ဒါရင်ကဖျားရည်တည်တယ်ဤစားဒီဘက်ကလည်းမဟုတ်တာနဲ့အကြီးကျယ်စီးပွားရေးရှာတယ်လေဘင်းညပြရှာတယ်မတရားတဲ့နီလန်းတွေရှာတယ်ဘယ်တော့မှတောက်ပြုံမရဘူးနော်ဘယ်တော့မှကုစုံမရဘူးဥပမာဆရာဝန်ဥပမာဆရာဝန်လူသားတွေဘောမှာကြောင့်ရဲရဲဆက်ဆက်လေဘင်းညပြကုဟိုဟာဗမစီစီဆရာတော်ပြောလို့ตาจ้องเสียมาลิโหจ้องเสียมาลิงมวยเลยตะเต็งโหตะเทล่ะเลยตะเต็งโหออกกะโหซีเยสิจีลีล่ะเลยตะเต็งไก่นะแชร์ไก่เอาไปก้องดิไก่ซอกกันไหนยามะดีแต่จ้องจ้องอีซอกงาแต่จ้องจ้องอีซอกด็อกเตอร์บรูอาบาซียาอาบาซียาอาบาซีดาดิดะไอ้หลูမျိုးซีบัวไม่ชาบาเลยอะห่าမျိုးไม่ลุเตไม่ลุไถปาวูเด้ဒါနလုပ်ဖို့အတွက်သီလပြတ်ခံပြီးစီးပွားမရှာပါနဲ့ဒါနမလုပ်လည်းဘာမှဖြစ်ဘူးကိုဘက်ကမတရားတာရှာတဲ့ငွေတွေနဲ့တိမ်နေဆောက်တောင်းနေဆောက်ဘာမှဟိုကဟိုသိမလားလူတွေကသီလဟိုဒါနအားနဲ့သီလအားဆိုကျွန်တော်နိုင်ငံသီလအားမကောင်းဘူးဒါနအားကောင်းတယ်အားကြောင့်တိုက်ပြီးမှချမ်းသာတာဟိုခိုးရဲတယ်လွယ်ရဲတယ်မဟုတ်တာလည်းအကုန်လုံးရဲတယ်ပြင်းတော့လှူတယ်ဒါနာအားကောင်းတယ်ဟိုဟာပါကျုပ်ဆရာတော်ကြီးပြောတာတယ်ကျွန်တော်တို့ဒါနာအားကောင်းတယ်တားလှူတာကျွန်တော်နိုင်ငံလောက်လှူတာကျွန်တော်နိုင်ငံပဲရှိတာလှူသလောက်ကဘာမှာအရေရောဆုံးတော့ကဘာနေအတိမတ်ပြီတော့ကျွန်တော်နိုင်ငံတက်ပြီးကမွေးတယ်လေအဲ့တော့တီလာအားမကောင်းဘူးလေအကုန်ခိုးတယ်တိုက်တယ်လှူတယ်ရက်တယ်အကုန်လှုပ်တယ်ဒါနာအားမကောင်းဘူးဒါနာမအားမကောင်းတော့မွေးရတာပေါ့အလူတန်းတွေကတော့လုံသလားမင်းနဲ့အားလို့တကြိမ်ကြိမ်ပဲအဲ့တော့ဒါနပြုနိုင်ဖို့အတွက်သီလပြတ်ခံပြီးမွေးမရှာပါနဲ့တဲ့ဟောပါပါကမာခဏယုံဆရာတော်ဘုရားကြီးပြအဲ့အဲ့ဟာလေးကိုကျွန်တော်အဲ့မှာကျွန်တော်တို့ရဲ့အခုအထဲမှာချိတ်ထားတာကိုကကိုလေကိုကသူတို့လေပြန်ပြီးတော့တတိပေးပြီးအောင်ပေါ့ကွာတတိကောင်းပြီးအောင်လို့ဒေတိပေးပြီးအောင်ပေါ့အလူတန်းတွေလုံမဟုတ်တာကြတော့ပေါက်ကြရတွေနဲ့တွန့်ပြီးဈေးတွေရှာလူတွေကမကောင်းတာပဲပြောကြတာဗျကောင်းတာမပြောဘူးဟိုဘယ်လိုပြောမလဲကျွန်တော်ကဈေးတွေစအေးပြီးလို့ပြောတယ်မှန်သွားဗန်းပြောအေးဦးဇနီးကဈေးလေးတစ်ခါတရက်ပြန်တက်သွားတရက်လေးပြန်တက်သွားစီရီချာမစူဟဲ့ဘလူးချာမစူလွတ်ပါအောင်ပြပါအောင်ဖြောင်းမြန်ကြော်ကြီးတယ်လှုပ်သေးရကျွန်တော်တို့လည်းတိတော့ပြောတာပါတိတော့ပြောတော့ပါခင်ဗျားတို့ပြောပြလို့ကျွန်တော်ဘာရရလဲအတီးရအဆိုးဆုံးကျွန်တော်ပြောမယ်တော့ကျွန်တော်ဒေါသထွက်နေတာတခုရှိသေးရတလားကျွန်တော်တို့ကလေကျန်တဲ့ကုံစင်းတော့ကလေတဲ့ရင်ကျွန်တော်ကျုံရွှေပေါ့ဗျာအခုကျွန်တော်ရွှေနေပြောမယ်နော်ကျွန်တော်ရွှေနေနိုင်ရှင်လို့ကျွန်တော်တန်တက်စီကြိုင်ကြစီချက်ချင်းကြတယ်ခမကျန်တဲ့ခမဟုတ်ကျန်တဲ့ဆတ်တော့ကုန်တို့ဘာလို့ကတက်ပြီးပြန်မကြတော့အတော်ဆိုးတာဥမာကျွန်တော်ပြောတယ်နော်အခုနှစ်ပေါင်းနဲ့ခရက်မှာတက်လိုက်တဲ့ပုံစင်းတို့နေဆတ်တော့ကုန်စီအများကြီးရှိရဲ့အများကြီးရှိတယ်ကျန်တဲ့ပစ္စည်းတွေရောအများကြီးရှိတယ်လပည့်ရတခွတ်1000နေပေါ့1500ရောင်းမြစ်တယ်အခုဒေါ်လာစီးပြန်ကျပြီနော်ပြန်ကိုတော်တော်ကြီးကျသွားပြီလပည့်ဘယ်တော့မှ1000ပြန်မဖြစ်တော့ပါ
ဟိုဆရာတော်ပုံနဲ့ဆုံးမသားလေးတင်ပေးမယ်ခင်ဗျတော်တော်ဆိုးတယ်အဲစားတော့ဆိုင်ကြီးပုံဆိုးတယ်ထင်တာပဲကျွန်တော်ပြောမှာကျွန်တော်မိသားစုပုံမှန်ကွာစားနေကြဆိုင်တဆိုင်ရှိတယ်ကြိုက်လို့ဆိုပြီးသွားစားတယ်စားတော့ဆိုင်ပေါ့စားတော့ဆိုင်အကြီးပေါ့စားတော့ဆိုင်ကြီးတစ်ခုရှိတယ်အရင်ကကျွန်တော်တို့အခုလိုကြီးတွေဟိုမှာစားပါဦးအိမ်ကဝန်ထမ်း၂ယောက်နဲ့၅ယောက်၆ယောက်တော့သွားစားတယ်နော်ตั้วซ่าเลยไอ้ตั้วซ่าน่ะอย่างน้อยก็คือเราพวก5000รอบก็ส่วนซ่าเลยอ่ะจองซ่าน่ะแหละทุรุซันนั้นยังซ่าราหมดโหทมิ้นจอขาวซ้วยจอแต่แท้เนี่ย5ตะเมียบ้างบาจาอะลุนี่กว่าเปีย5000 5000 6000 ส่วนถ้ายะ5000 4000 5000 บ่อะลอกสู่ยะเลยปกมันซ่านี่จ้ะไอ้ส่ายมันไม่ยောက်ด่าจ่าไปอะคู2000น่ะถั่วไปมาအဲ့ရှိတဲ့ကောင်းလဲတော့ခုနော်ဂျာထဲမှာကာချချက်ပြောထွက်ပြီးမှကျွန်တော်သွားစားတယ်ဟိုတနေ့က3 4ရက်ပဲရှိသေးတယ်သွားစားတယ်အဲ့တိုင်မဲ့ကျွန်တော်မာလာတယ်အဲ့တိုင်မဲ့လုံးပဲမာတော့တိတ်လောက်ကြာသွားတယ်ဇင်းတော့ဟာမင်းတို့ခေါင်းဆွဲကြောဒွဲ12000ဟာ18000ဟာပွဲကြီးကြီးက18000ဟာ2000ဟာဟာမင်းတို့ကြောက်စရာကောင်းတော့တက်သွားတာไอ้คนเปลี่ยนมาฉะไปတော့เปลี่ยนมาฉะไปတော့ตูรู้อ่ะไอ้แม้ตูรู้มีนิสาวจริงเนี่ยทุบไปได้ฮะครับอะคูดอลลาร์ซี้จ่าลงไอ้ซัดตอกสั่นซัดตอกกုံยาวเนี่ยกองนี้เปลี่ยนมาฉะไปတော့ละเพยตะกั่ว1200นี่1500ဖြစ်သွားတယ်อะคูดอลลาร์ซี้เปลี่ยนจ่าได้ดอลลาร์ซี้สุตลอดเอ๊ะว่ะอยู่เนาะจนติดเลยจนตลอดเอ๊ะล่ะเปลี่ยนฉะไม่อยู่ကျွန်တော်တသိန်းလောက်ကြာပါတယ်ကျွန်တော်အဲ့ဒါဘာဖြစ်တော့မစားတော့ဘူးအိုက်ဆန်ကျွန်တော်ကအဲ့လိုလုပ်တယ်ရှင်းတယ်တော့မစားဘူးငက်ငါလည်းမငက်ဘူးအိုက်ဆာတော့ဆိုင်ကျွန်တော်တော့မထိုင်တော့ဘူးဒါချင်းမကျွန်တော်လုံနိုင်တာကျွန်တော်လုံတာထိုင်ပြန်မချပြီးတော့အခုစီးစီးတွေတက်တယ်နော်စီးစီးတွေအဲ့1000နံငယ်ရက်ကတော်တော်ကိုဒုက္ခပေးတာပြောရင်ဒေါသထွက်တော့စီးစီးတွေတက်သွားတယ်အခုဒေါ်လာစည်းတွေပြန်ကြတယ်ချမပေးဘူးဒေါ်လာနဲ့ပတ်သက်ပြီးတော့အလုတ်လုတ်ပြီးသွားရတဲ့ပစ္စည်းတွေတကယ်တမ်းဒီချိန်မှာတော်တော်ပြန်ကြတယ်လေခုခင်ဗျားတို့စီတီမတ်တို့သွားဘယ်သွားတက်သွားတဲ့ကုန်စည်တို့နဲ့ချက်ချင်းကြောက်စရာကြီးနော်ပန်းနဲ့အဲ1000တန်းတော့ပဲမတက်အဲ့ကောင်တွေပြန်ကြပြီလားမသိမကြဘူးစီစီရလည်းဘာလို့မှန်းမသိမကြောက်တိတ်မကြောက်ကျွန်တော်ဒီကျွန်တော်ထုတ်တဲ့ဒီမြမလာခေါင်းလျှော်ကြီးကျွန်တော်ဈေးလုံးဝမတက်တာဘူးမြမလာခေါင်းလျှော်ကြီးလုံးကိုမတက်ဘူးအဲ1000လောက်ခရရတဲ့နောက်မှာတက်တဲ့တော့ဗောနော်ဒါမှမဟုတ်ကျွန်တော်လုံးဝမတက်ဘူးဒါအရင်ဈေးပဲ12000ပဲခုချိန်ဒီ12000ပဲအခုကိုပြည့်စီမလို့ကိုပြောတာအားပေးကြအောင်ခင်ဗျားတို့လည်းမြမလာခေါင်းလျှော်ကြီးတိန်တဘူးတော့အဲ့ခုကြည့်နေတာလိုက်ကြည့်နေတာအားလည်းအကုန်လုံးတိန်တဘူးတော့အနည်းဆုံးပဲအဆင်ပြေတယ်ကျွန်တော်ပြရတာအဲ့ဒီဟိုကလေ knowledge share ဒီတစ်ခုလုပ်ပေးမယ်နော်ဟုတ်ဒီကောင်းဒီကျွန်တော်ခေါင်းလျှော်ရည်ထဲမှာ SNS မပေါ့ဒီလား SNS ဆိုတော့အမြုပ်ထားတဲ့စေဓာတ်ရုပ်ပေတာစေလုံးဝတုံးမထားဘူးအဲ့ကောင်ရေချိုးကန်းနဲ့ကလူတက်သမားဆိုပြီးလူရမကြိုက်မတုံးခိုင်းဟိုကဘာအခုသူမထဲ့တော့ကျွန်တော်အမြုပ်တွေကွာဘွားဘွားဆိုတော့ဖြုတ်တာကျွန်တော်အဲ့အမြုပ်ထားစေလုံးဝတုံးမထားဘူးအဲ့ကောင်ဟိုဟိုယောက်ျားလေးဆိုလဲအဲ့ဟိုစက်ကိစ္စနဲ့ပတ်သက်ပြီးကြားတယ်ဟိုမျိုးသမီးဆိုလဲဒီရင်နာကိစ္စတွေပါဖြစ်တယ်နော်အဲ့တော့အဲ့ဒါမပါဘူးပြီးရင်တဘာဝတီးတီးတဲရွက်နဲ့တဘာဝတီးတီးတဲရွက်နဲ့ဘယ်တော့16မျိုးနဲ့လောက်တာလားတုံးကြီးပါမျိုးသားတွေအထူးပြင်မျိုးသားတွေနှစ်ဖူးပြောင်းတဲ့လူတွေလေတုံးကြီးဟိုเย่เจนรุอ่ะเตชาสนิทติจะหลุดอ่ะตะชู่ก้องช่อเยียจีตะอาจั่วตัวอ่ะเลยเจนรุดีก้องเยีย pH level อ่ะ5กันนี่สิล่ะมั้ยเนาะเจนดาจอดีจ้องญาติပြောน่ะတော့သူ့ရဲ့ pH level ရှိရတယ် pH level မြင့်တဲ့ကောင်တွေတို့နှိမ့်သွားတဲ့ကောင်တွေတချို့ကเตชาမတိုင်းမဲ့နဲ့ထုတ်တာရှိရအဲ့ pH level တိုင်းတဲ့ဆက်ကလည်းဈေးကြီးရအဲ့ဒါမတင်းတဲ့ကောင်တွေတချို့တွေသဘင်းနေဆွေးတာပြက်တာဦးရီသဘင်းနေကျွတ်တာဖြစ်တာ
ဒီကောင်လုံးဝ pH level အဟွာနဲ့အမြဲအဟွာလောက်တာတော့ဒါဒါကျွန်တော်လို့ကဒါကျွန်တော်ပြေခေါင်းလျှော်ရေးစင်ရှိလို့ပြောပြတာမရောကျွန်တော်ဒီထဲမှာမရောခင်ဗျာအပြင်မှာတော့သွားဝယ်ကြတော့မဝယ်မနေရတော့နော်ဒီထဲ live ကြည့်တဲ့လူတွေခင်ဗျာ live က3000လောက်ရှိတယ်အားပြတဲ့ဒီနေ့ live ကို share ပေးတဲ့လူတွေလည်းကျေးဇူးတင်ပါတယ်ကုန်စင်းလုံးကလုံးလုံးကိုပြန်မကြသေးတော့ခင်ဗျာကျွန်တော်ပြောသလိုပဲစားတော့ဆိုင်နေသွားထိုင်ကြည့်လိုက်ဟာဈေးတွေကျွန်တော်တော့မထိုင်တော့အဲ့ဆိုင်သွားမထိုင်ဘူးအခုထော်လာစီကြရင်ခင်ဗျာသူတို့မီနူးစာကိုပြန်ချပြီးမပြင်ပြီးတော့ဘူးသူတို့တတ်တဲ့နေရာကျတော့မလေးတစ်ခါလေးအလင်းမမီဘူးဟိုဈေးနှုန်းနေရာမှာဟိုလေးဘယ်ကက်ကလေးတက်ပြောမင်းတချို့အားတွေဆိုကွန်ပျူတာထဲမှာရှိမှဈေးကအမှန်တော့ဒီမှာရေးထားတာဈေးကအမှန်မဟုတ်ဟိုတက်တဲ့ခါကျရင်တက်တဲ့ခါကျရင်မင်းသူကဟိုကတစ်ချက်တက်ရင်တော့ကွာနှစ်ချက်တော့ဥကောင်တက်ထားတာဘာလို့ထပ်တန်နိုင်နေတယ်ဆိုတဲ့လို့တက်မြန်မာလူမျိုးမြန်မာစီးပွားရေးသမားလူညစ်တယ်ကြီးဟိုကတကယ်တမ်းတစ်ချက်တက်တယ်မလားအဲကွာဖန်းနေဖန်းနှစ်ချက်လောက်တက်တာဘာလို့ထက်တန်တက်အောင်မှဆိုနှစ်ချက်တက်လိုက်လေ။မဆခဏတိုင်းဈေးမပြင်းချင်လို့မယ်။တက်တာကြလို့ပြန်ကြတော့ကြတော့အတိတ်မိတာလို့ရွှေပြရတော့အခုဒေါ်လာဈေးကြရင်မင်းတို့စားတော့ကုန်ကပစ္စည်းပြန်ကြလေမင်းတို့ဖုံးဈေးတွေပြန်ကြလေဖုံးဈေးတွေပြန်ကြဟုတ်တယ်နော်။ပြီးရင်အဲ့ဒေါ်လာနဲ့ပတ်သက်ပြီးကုန်ပစ္စည်းတွေပြလက်စစ်ပစ္စည်းတွေပြန်ကြလေဟုတ်တယ်ကျွန်တော်တို့တက်တဲ့နေရာကြရင်တော့တက်တော့နင်းပြီးမှကြောက်ရတယ်ဘုံနိုင်နေကျလို့တက်ကြရလေပြပြန်ကြပေါ့ကျွန်တော်ရွှေခဏကြပြန်ကြပြည်လေကျွန်တော်လည်းဥပမာပြောပြတာအဲ့လိုလိုက်လို့လေနော်တက်ရင်လည်းအချိန်နဲ့တပင်းကြီးတက်တယ်ကြရင်လည်းအချိန်နဲ့တပင်းကြီးကြပါမကြတဲ့ခါကျတော့အမှုကတက်စင်းနဲ့မိထားလို့ဟောတနာဖို့တော့ကောသူတို့ကမြက်တဲ့ခြံတိုင်းမြမစီဝါကြီးသမားအများဆိုမြက်တဲ့ခြံပဲခံနိုင်တာရှုပ်ရတဲ့ကသူတို့မခံနိုင်ဘူးဒီကောင်ကစီတီမက်အိုရှင်အားလုံးပါပေါ့မေးလို့နော်စီတီမက်အိုရှင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့စီတီမက်အိုရှင်မှာရတယ်မာကတ်ပလေးစ်မှာရတယ်မာကတ်ပလေးစ်မှာပါရတယ်တန်ချောင်းစည်းတွေလည်းကြတယ်တော့မဟုတ်ကြတယ်ကြတယ်တန်ချောင်းစည်းတွေကြပြီတချို့ကတော့ဘလို့မဟုတ်တချို့ကတော့ကြမယ်ဆိုရင်ရားတော့အုပ်အုပ်လိုက်သေးတာဈေးကွက်ကိုမှောက်တာမှောက်ရောလောက်တာကိုကိုနေဦးတည်ကြအောင်ဒီဆိုကဘာလို့မဆိုမလို့အဲ့ငိုဝင်နေပေါ့ကျွန်တော်ပြောတော့ဝင်လို့အားမဒီနေ့ကျွန်တော်ရွှေနေပဲနိုင်တယ်ဝင်ဒီနေ့ရွှေဝယ်လို့အားမရှိဘူးဝယ်ပြောင်းမကြည့်တော့ထိုးကြနောက်နေ့မဝယ်ဘဲနဲ့ထားထက်ကြအောင်ပါအဲ့လိုပဲကားလဲအဲ့လိုပဲမြေလဲအဲ့လိုပဲဖြစ်တဲ့နဲ့ဖြစ်တိုက်တဲ့ဈေးတော့ဖြစ်ပေါ့ဗျာဟုတ်တယ်ဗျာမိဋ္ဌိလာမလည်းရှိတယ်မိဋ္ဌိလာမလည်းအခုဟိုဟာရောင်းကုစလေတွေရှိတယ်အဲ့မှာဖုံးဆက်လိုက်ရတယ်ကျွန်တော်အဲ့မြမအလပေ့စ်ကဲကိုမြမအလပေ့စ်ကဲဝင်ကြည့်လိုက်အဲ့မှာရရှိနိုင်တဲ့နေရာတွေမှာအကုန်လုံးရှိတယ်တစင်းယူရောင်းကျင်တဲ့လူတွေလည်းကျွန်တော်ကုစလေပေးတယ်မြမအလှခေါင်းလျှော်ရေးဗျမြမအလှခေါင်းလျှော်ရေးကျွန်တော်ပြီးရင်ဈေးရောက်နေလဲထင်းနေမှာမြမအလှခေါင်းလျှော်ရေးတော့တယောက်တပူးစီမဝယ်မနေရတပူးအခုကြည့်နေတဲ့လူတွေအကုန်လုံးကိုကိုရေချုပ်ကပြည်တွင်းဖြစ်ကိုပြည်တွင်းဖြစ်တွေအကုန်ကောင်းနေတော့မဟုတ်ဘူးเนาะကျွန်တော်ပြောပြည်တွင်းဖြစ်ကိုဒီလိုကာလာမျိုးမှာဒီလိုအချိန်တွေတိုင်းပြည်အချိန်တွေမျိုးမှာပြည်တွင်းဖြစ်ကိုဖြစ်နိုင်တော့အားပေးပါကျွန်တော်ပစ္စည်းကိုဒီမှာမဟုတ်ဘယ်ဟာမဟုတ်ဘာလို့ကျွန်တော်တို့ဒေါ်လာများများမထွက်အောင်ဟုတ်တယ်မလားကျွန်တော်တို့ကိုတိုင်းပြီးကိုအချင်းချင်းခမရဘာရောင်းလဲငါကျွန်တော်ဘာရောင်းခမရထုတ်တဲ့ဟာအားပေးတော့ကျွန်တော်ထုတ်တဲ့ဟာလည်းအားပေးအချင်းချင်းပြန်ပြီးပေးလိုက်ကိုတိုင်းပြီးကျွန်တော်ပြည်သူတွေအဆင်ပြေတာပေါ့ဗျာကျွန်တော်ပြည်သူတွေရောင်းရတာပေါ့ဗျာဟုတ်တယ်မလားဒီချိန်မှာတက်နိုင်တဲ့လောက်တွေကျွန်တော်တို့ခမရတို့လူတိုင်းတစ်နေ့တစ်ခါခေါင်းလျှော်ရေးတော့လျှော်ရတယ်တစ်နေ့တစ်ခါအနည်းဆုံးပေါ့ဗျာကျွန်တော်ထင်တာပေါ့ကျွန်တော်တို့ကနေတိုင်းလျှော်ရတယ်ကျွန်တော်ကအဲ့ခေါင်းရှော်လိုက်ခေါင်းလေးရှင်းနေမှကြိုက်တာဟိုရေချိုးပြင်ခေါင်းလေးရှင်းနေမှကြိုက်တာအပြင်ကဖုံးနေသေးတယ်လို့ဆိုရှော်တယ်တနိုင်ငံလုံးတနိုင်ငံလုံးမှာရေချိုးခန်းထဲမှာရေချိုးခန်းထဲမှာဒိုင်းထဲမှာခေါင်းလျှော်ရေးမရှိရှိတဲ့အိမ်ဆိုတာမရှိဘူးပြပကနေတွန်းနေရတာခင်ဗျာတနေ့တနေ့တွန်းတလတလတနေ့တနေ့ခင်ဗျားတို့ခေါင်းကြီးရှော်လိုက်တာပြီးတွန်း
ပြီးပါငွေတွေဘလောက်ထွက်နေတုံးဆိုတာသူကစဉ်းစားတာကြည့်အဲ့အစာကိုပြည်တွန်းကထွက်တဲ့ခေါင်းလျှော်ရေရောအားပေးပေါ့ကျွန်တော်ဟာလဲအားပေးသူများဟာလဲကြိုက်တဲ့ဟာပေါ့ဗျာကိုနဲ့ဆင်ပြေတဲ့ဟာပေါ့အားပေးပေါ့ဟုတ်တယ်မလားပြည်တွန်းဟာလေးကိုအစားထုတ်ပြီးကိုပြည်သူချင်းချင်းအားပေးတော့ခမရပစ္စည်းကဘာကောင်းလဲဆိုကျွန်တော်ဝယ်သုံးတော့ခမရဆင်ပြေတယ်အဲ့တော့ကျွန်တော်စီကလဲကျွန်တော်ပစ္စည်းလေးခမရပြန်ဝယ်သုံးလေအဲ့တော့ကျွန်တော်လည်းဆင်ပြေအောင်ခင်ဗျားလည်းဆင်ပြေအချင်းချင်းဘိုင်းအားပေးရမှာပေါ့ဟုတ်လားကျွန်တော်စီကဒီကောင်ကုန်ချမ်း 90% ကုန်ချမ်းရတော့ပြီးတော့ဆက်ပြအမြုပ်ဒါကျွန်တော်ထုတ်တာတော့ဆက်ပြသူတို့ကကျွန်တော်တယောက်သမွန်းသီးတို့ကမွန်းသီးတို့ဟိုအမြုပ်ကိုဆက်ပြသီးရဆာဆက်ပြသီးရှိရကျွန်တော်တို့ဒီဟိုရွှေဆန်ရံဘက်မှာရှိတယ်အပင်ရနဲ့ဆက်ပြသီးအဲ့ဆက်ပြသီးလေးနဲ့ထွက်ပြီးအမြုပ်ကိုထွက်အောင်လုပ်တယ်တခြားပါပြားရီတို့ဒီမှာရှားဆောင်လက်ပတ်တွေထောလက်ပတ်ရွက်တွေအကုန်လုံးအားလုံးဒီရထွက်တာကြီးပဲရေယူသီးတို့နောက်ဆုံးပြန်ကျက်သွန်းအောင်ဆပါတယ်ကျက်သွန်းနေရဆတာပါတော်တော်နည်းနည်းပဲတချို့ဟာလေးပဲရှိပတာတို့ဘာတို့ပဲပြပသွန်းရတဲ့ဟာတွေကိုထည့်သုံးလာတယ်နော်ကောင်းပါတယ်တေယောကမုန်းမဲ့တော့ကောင်းတယ်300ကျွန်တော်ပြောတယ်ကိုပြည်တော်ဟာတွေကိုလူကဲကိုပူပြီးအားပေးကြပါဒီဒီလိုအခြေအနေမှာခင်ဗျစဉ်းစားကြည့်ခင်ဗျားတို့စူပါမားကတ်ကူရသွားလိုက်ကောပြည်ပကနေတင်သွန်းလာတဲ့ခေါင်းလျှော်ရည်တွေကောဈေးရလဲဆဲပြန်လို့ခင်ဗျစဉ်းစားကြည့်အဲ့ဓာရီအားလုံးဒီပြပားတွေဝင်ပြတော့နေရတာအဲ့ဒီအချိန်မှာခေါင်းလျှော်ရေလောက်ကတော့ဗျာကိုနိုင်ပြီမှာအဆင်ပြေနိုင်ပါတယ်ကျွန်တော်ပြောတာခင်ဗျားတို့ကဆိုဘလောက်နဲ့နာမည်ကြီးမင်းသမီးတွေတောင်တုံးတယ်ဟိုတည်းကလာသွားတော့မင်းသမီးကဘယ်လိုွားတဲ့ကျွန်တော်မိတ်ဆွေရပြောတော့မင်းသမီးဘယ်လိုတော့မင်းသမီးဘယ်လိုွားတဲ့ဟိုနာမည်ကြီးမင်းသမီးပေါ့ထိပ်တန်းအကယ်ဒမီထိပ်တန်းမင်းသမီးတယောက်ပါတယ်ကိုကျော်ကြီးခေါင်းလျှော်ရေတုံးလာပြန်တယ်ဟိုမျိုးသမီးတွေကသူနဲ့အဲ့မျိုးသမီးတွေကအဲ့မင်းသမီးတွေကခင်တော့တော်လာတယ်ကိုကျော်ကြီးမစိုးတော့မကိုတော့ဘန်းတာတော့ဩသူတို့လိုချမ်းသာတဲ့မင်းသမီးကြီးတွေတော့ဩကိုပြည်တွင်းတုတ်ကိုတုံးတယ်ဆိုတော့တချို့ကကျတော့ပြည်တွင်းတုတ်ကိုဘယ်လိုပြောမလဲအထင်သေးတာပေါ့ကျောင်းမှာနေရာပေးခံရမှုကလည်းနေတယ်ခင်ဗျကိုရှိုးတွေခင်းတဲ့အခါမှာတွားကြည့်လိုက်စူပါကားကတည်းကရှိလာကျွန်တော်ခေါင်းချောင်ကြီးလေးဆိုမျက်နှာငယ်လေးနဲ့ဟာတကယ်နိုင်ငံခြားဘရန်နေတာပြူပြဲနေအောင်ထားเจ้าเมียสิจนเราตื่นไม่ได้อยู่อ่ะเจ้าเมียเลยเอ๊ะเลยหลูบอกล่ะเว้ยเอาล่ะไม่ดีกว่าจนแท้มาเราชื่ออ่ะจนไม่ดีหุ๊ดเเม่มาตัวเมียก็กุลูกแกโหแท้ไม่ดีหนูลูกแกไร้ก้าวเลยหลูบอกมาลูกแกเลยไม่ก้าวเนี่ยอะไรเลยใช่ป่ะだแม้โหก้าวก้าวมาแล้วต้องจีไล่ป่ะเค้าเนี่ยเลยซีกว่าไม่เป็ดตัวป่ะตะบวยตะบู้มาต้องหน้าท้องเปียลูกอาล้องเนี่ยတော့อึนไม่ปีอยู่だแม้ 90% อ่ะတော့ต้องเนี่ยหลูได้อึนปีละเตียงเนี่ยเตียงก็อตุยตาไม่ดูเลยသဘင်ချွတ်တာတော်တော်တတ်တာတယ်ဘောက်ပြောက်တယ်လူတိုင်းနဲ့ပြင်မယ်လို့ပြောရမှာမဟုတ်နော်တယောက်သွေးသားနဲ့တယောက်နဲ့ဓာတ်တဲ့ပြီမတယောက်နဲ့မတဲဘူးဒါပေမဲ့အများအပြင်အဆင်ပြေတယ်သူကသဘာဝခုံညာအများအပြင်လှုပ်ထားတော့လေခေါင်းလျှော်ရေးကိုဈေးချဖို့လဲခေါင်းလျှော်ရေးလဲခုနလိုခုံညာဝယ်ရတဲ့ဟာတွေကဈေးချန်ချောင်းချမှာကျွန်တော်အခုဈေးလုံးဝတက်မတာဘူးคุณเค้าเอา1000นั่นแกยามาตะไหนกันลงซื้อแต่เดี๋ยวจนข้าวช่วยไม่ตัดหรอกเออโหเออจะပြောกินน่ะတော့ဒါပဲ